မင်္ဂလာပါဒီနေ့ဒီနေ့စကီတင်မယ်လို့ပြောထားတယ်เนาะစကီကဒီနေ့နှစ်ပုတ်ပဲတင်မယ်နှစ်ပုတ်စကီနှစ်ပုတ်တင်မယ်နောက်တစ်ပတ်တောက်ကြနေကြရင်နှစ်ပုတ်ထပ်တင်မယ်စုစုပေါင်းစကီက၄ပုတ်တင်ရတာ၄ပုတ်ဖြည့်ရတာဆိုတော့လေအဲ့တော့ဒီနေ့တော့ပေါ့ပေါ့ပါပါနှစ်ပုတ်အတူတူဖြည့်ကြည့်ကြအောင်အတူဖြည့်ကြည့်မဲ့သူဘယ်နည်းအောင်လောက်ရှင်မလဲမသိလူဟောင်းနေများတယ်နော်ဖြည့်ကြတာပေါ့အဲ့တော့ topic 2ဖြည့်တဲ့ခါကျရင် topic 2ကရေးဖြည့်ပါတယ်ဆိုတော့ရေးဖြည့်ကသူကမေးခွန်းဒီ listening ဖြည့်ပြီးသွားတဲ့ခါကျရင် listening မေးခွန်းပြီးတာနဲ့ဘာမှပြောနေစရာမလိုကိုယ့်ဟာနဲ့ကိုယ်တန်းပြီးတော့ skill ကိုတခါတည်းတန်းဖြည့်ရမှာဒီလားအဲ့လိုစကီဖြေရမယ်ဆိုစုစုပေါင်း50တက်ကနေ50အထိကတော့ listening မေးခွန်းပေါ့51ကနေ54အထိက writing မေးခွန်းဖြေရမယ်51နဲ့52ကကြတော့ကွက်လက်4ခုကိုကိုယ့်နဲ့ကိုယ်ရေးပြီးတော့ဖြည့်ပေးရမှာကွက်လက်4ခုဖြည့်တာပေါ့နော်နောက်ပြီးတော့53ကကြတော့သူပေးထားတဲ့အချက်လက်တွေနဲ့ကိုယ်သိထားတဲ့ grammar တွေကိုပေါင်းပြီးတော့စာပိုက်တစ်ပိုက်ဖွဲ့ပြရတယ်နောက်ပြီးတော့54ကကြတော့သူမေးထားတဲ့မေးခွန်း3ခုသို့မဟုတ်မေးခွန်း2ခုအတွက်ကိုယ့်ရဲ့ဒီအဲကိုယ့်ရဲ့ကိုက်ညီရဲ့အဖြေပေါ့နော်စာပိုက်3ပိုက်လောက်နဲ့ဖြေပေးရတယ်အဲ့တော့လောဆယ်နံပါတ်51ကမေဝန်ကောင်းစဉ်ကိုတစ်ချက်လောက်ဖတ်ကြည့်ကြအောင်မေဝန်ကောင်းစဉ်ကထောင်မူအီကိုဂီယကာနီယနေထရောဂါလ်မာရခကဟန်မွန်ဂျန်ရိုစရှိုလို့ရေးထားတယ်အဲ့တော့အောက်ပါတို့ဖတ်ပြီးတော့ထောင်မူအီကိုအောက်ပါတို့ဖတ်ပြီးတော့ဂီယကာနီယနေအဲ့တော့ဂါနဲ့နာမှာပေါ့ဂါနဲ့နာမှာဒါတော့ကဲဝင်ရောက်မယ်ဘာလို့စကားကိုကကဟန်မွန်ဂျန်ရိုစရှိယကကဆိုတာကတော့အတီးတီးဆိုတဲ့အဓိပ္ပာယ်ဆိုပေမဲ့ तू ကအနောက်ကနေစပြီးဘာသာပြန်ရတာပေါ့ဟန်မွန်ဂျန်ရိုဝကြတကြောင်ဖြစ်မလားဟန်ကတော့တစ်ကိုပြောတာပေါ့မွန်ဂျန်ရိုတကြောင်ဖြစ်ဝကြတကြောင်ဖြစ်ဆိုတော့အရှိမကကကိုထည့်ပြီးဘာသာပြန်မယ်ဆိုရင်ဝကြတကြောင်စီဖြစ်ဖြစ်သွားတာပေါ့အဲ့တော့ဟန်ကတဲ့မွန်ဂျန်ကဝကြစင်ဝကြတကြောင်ကကကိုထည့်ပြီးပါတာပြန်စီဖြစ်ဆိုပြီးတော့အဲ့လိုပါတာပြန်ရတယ်အဲ့တော့ဝကြတကြောင်စီဖြင့်ရေးပါတဲ့ဝကြတကြောင်စီဖြင့်ရေးပါတဲ့သူပေးထားတဲ့စာကလေးကိုကြည့်ကြည့်အောင်ဆူမီရှိခူဒုံငန်ခူမာဝတ်စမ်နီဒါဆူမီရေးတဲ့ခူဒုံငန်ဆိုတာဒီနေ့အထိပေါ့နော်ဒီနေ့အထိကုံလွန်ခဲ့တဲ့ကာလတလျှောက်အဲ့ဒီအတော်အတွင်းအဲ့ဒီကာလအတော်အတွင်းဂိုမာဝတ်စမီသာကျေးဇူးတင်ပါတယ်လို့ပြောတာကျေးဇူးတင်ခဲ့ပါတယ်လို့သုံးတယ်သူတို့ကအဲ့တော့ကိုကမှတ်ထားမှာကကိုကကိုရီးယားတွေနဲ့စကားပြောတဲ့ခါကျရင်အာဒီနေ့ထိကူညီပေးခဲ့တာတွေအားလုံးအတွက်ကျေးဇူးတင်ပါတယ်လို့ကိုပြောချင်တဲ့ခါကျရင်ခူဒုံငန်ဂိုမာဝတ်စမီသာလို့သုံးတယ်ဖတ်တူးနဲ့သုံးရတာပေါ့ဂိုမတ်စမီသာနဲ့မသုံးဂိုမာဝတ်စမီသာခူဒုံငန်ဂိုမာဝတ်စမီသာဆိုတာဘာလဲယနေ့အထိတီရှူဆောင်းရှောက်အာဆောင်းမတီရှူကူညီတာတွေအကုန်လုံးအတွက်ကျေးဇူးတင်ပါတယ်လို့ပြောတာပေါ့နော်အဲ့တော့ဒီနေ့အထိကူညီပေးခဲ့သမျှအားလုံးအတွက်ကျေးဇူးတင်ပါတယ်ဆိုမြန်မာလိုပြောရင်ကျေးဇူးတင်ပါတယ်လို့ပြောတယ်ကိုရီးယားလိုပြောရင်ကျေးဇူးတင်ခဲ့ပါတယ်လို့ပြောတယ်ခူတုံငန်းခူမာဝတ်စမီတာအတွဲလိုက်ပဲကြက်ထားလိုက်ပါခူတုံငန်းဖတ်တူခူမာဝတ်စမီတာနဲ့တုံးတယ်ဒါမှမဟုတ်ရင်လည်းခူတုံငန်းကမ်ဆာဟက်စမီတာလို့တုံးလို့ရတယ်အဲ့တော့ခူမတ်တာကိုပဲတုံးတုံးကမ်ဆာဟတာကိုပဲတုံးတုံးဖတ်တူကတော့ဖတ်တူပဲတုံးရမှာပေါ့နော်အဲ့တော့ဆူမီရေးတဲ့ဒီနေ့အထိပေါ့နော်နင်ကူညီပေးခဲ့တာတွေအတွက်ကျေးဇူးတင်ပါတယ်တဲ့ထော်နန်းထောင်းတာဒီမြန်ကျွန်တော်ကနောက်လာဆိုရင်ဆိုဘယ်လိုပြောလဲဆိုရင်ရဲ့အရှိမအာနောင်ရှိတယ်ဆိုရင်ကျမတို့ကအီမြောင်းလို့တုံးရတယ်အီမြောင်းမိနေတာကြည့်အောင်ဘောပန်တုံးမမိအာအီမြောင်းလို့တုံးပါတယ်ဒီအီမြောင်းဆိုတာဘာကြီးလဲဆိုရင်နောင်အပေါင်းမြန်မာလိုဆိုရင်ဆိုတဲ့အဓိပ္ပာယ်ဆိုရင်အီမြောင်းနဲ့တုံးပါတယ်ထောင်းဓာရီမြောင်းနောက်လာဆိုရင်နော်ထောင်းဓာနောက်လာထောင်းဓာရီမြောင်းနောက်လာဆိုရင်ကျွန်တော်ကတော့နောက်လာဆိုရင်ဟောင်ကောင်ကိုအလုတ်ကိုကွက်လက်တယ်ဟောင်ကောင်တို့အလုတ်ကိုတဲ့သူပေးထားတယ်အဲ့တော့ဟုံးကုန်းကိုဟောင်ကောင်တို့အီရူအလုတ်ကိုကွက်လက်လို့ရမယ်ဘာဖြစ်ရမလဲကျွန်တော်တို့စဉ်းစားရမှာပေါ့နော်အဲ့တော့ဒါကဖတ်တူးလေးဆိုတာမှတ်ထားပေးပါနောက်ပြီးတော့ဒီခက်ကတ်ဆိုတဲ့ခုနကဘာသာပြန်တာနောက်ပြီးပြန်ရေးပြမယ်နော်အဲ့တော့ဆူမီရေဒီနေ့အထိနင်ကူညီပေးခဲ့တာတွေအားလုံးကျေးဇူးတင်ပါတယ်
ငါကတော့နောက်လဆိုရင်เนาะနောင်အပေါင်းဆိုရင်ဘာနဲ့တုံးလဲအီမျောင်းလို့တုံးတယ်เนาะနောက်လဆိုရင်ဟောင်ကောင်ကိုဟောင်ကောင်တို့အလုတ်ကိုကွက်လက်တဲ့နည်းနည်းဆက်ပြီးတော့ဖတ်ကြည့်ကြအောင်제가원하는회사에취직을해서기쁘지만저는로친의원하다수라가어원하다수라가오로친아산나시라보저는로친의저는산나시래너회사공무니고공무니마래저는야친의공무니보저는얼룩친의공무니저는로친의공무니저는산나시래공무니마취직을해서အလုပ်ရသွားတဲ့အတွက်취직을하다ဆိုတာကအလုပ်ရသည်ဆိုတဲ့အဓိပ္ပာယ်취직을하다အလုပ်ရတယ်ကျွန်တော်လိုချင်တဲ့ကုမ္ပဏီမှာအလုပ်ရတယ်ဆိုတဲ့အလုပ်ရတဲ့အတွက်ကြောင့်မို့လို့အလုပ်ရတဲ့အတွက်ကြောင့်မို့လို့ဂိပုချင်းမှဝမ်းတာပဲမယ်အလုပ်ရတဲ့အတွက်ကြောင့်မို့လို့ဂိပုတာဝမ်းတာတယ်ဒါပေမဲ့စူမီရှိရူဂျာဂျူမိုပိုလ်ကောကတ်တာအာရှစ်စမီဒါစူမီကိုမကြာခဏမတွေ့ရတော့ဘူးလို့ထင်တဲ့အတွက်ကြောင့်မလို့စိတ်မကောင်းဖြစ်မိပါတယ်။နှမျောအဲ့လိုမျိုးပေါ့အာရှိတာဆိုတာနည်းနည်းလေးရင်ထဲမှာဟာတာတာဖြစ်တယ်မချင့်မရဲဖြစ်တာကိုပြောတာနော်။အာရှိတာမချင့်မရဲဖြစ်တယ်လို့မှတ်ထားရအောင်။အဲ့တော့ကိုလိုချင်တဲ့အလုပ်ကိုရတဲ့အတွက်ကြောင့်မလို့နော်။ကိုလိုချင်တဲ့ကုမ္ပဏီမှာအလုပ်ဝင်ဖို့ဖြစ်လာတဲ့အတွက်ကြောင့်မလို့ပျော်တယ်ဝမ်းသာတယ်ဒါပေမဲ့ဆူမီကိုမကြာခဏမို့ပို့တာမတွေ့ရတော့ဘူးနော်။ဆူမီနဲ့မကြာခဏမတွေ့ရတော့ဘူးလို့ထင်တဲ့အတွက်ကြောင့်ဆိုရင်ဘယ်လိုတော့လဲမိုပိုလ်ကောကတာအာရှစ်စမီဒါမချစ်မရဲဖြစ်မိတယ်ဆူမီယိုမကြာခဏမတွေ့ရတော့ဘူးလို့ထင်တဲ့အတွက်ကြောင့်မလို့မချစ်မရဲဖြစ်မိပါတယ်တဲ့မချစ်မရဲဖြစ်မိပါတယ်တဲ့ဒီနေရာမှာကိုက grammar pattern မှတ်ထားမယ်ဆိုရင် mo အနောက်မှာကရိယာတစ်ခုထည့်ပြီးတော့ ra go gatha အာရှစ်စမီဒါတုံးလို့ရတယ်ဒီဟာမလုံနိုင်တော့ဘူးလို့ရှေ့ဆောင်ကတော့မလုံရတော့ဘူးဆိုပြီးတော့ဟိုစိတ်မကောင်းဖြစ်မိတယ်ပေါ့နည်းနည်းလေးအဲ့လိုစိတ်မကောင်းဖြစ်မိတယ်ပြောရင်ဥမာဆိုထားပါတော့ရော်ရော်ဘွန်းကအာဟို calling ကြတယ်ပေါ့ကိုရီးယားကိုလာရတယ်ပေါ့လာရတော့မယ်ပေါ့နော်ဒါမှမဟုတ်ရင်လည်း scholar ရတယ်တန်ယုံကနေ scholar ရှောက်လိုက်တယ် scholar ရတယ် scholar ရတဲ့အတွက်ကြောင့်မလို့ကိုရီးယားကိုသွားရတော့မယ်အဲ့တော့ကိုအလုပ်လုပ်ချင်တဲ့နိုင်ငံကိုကြောင်းတက်ချင်တဲ့နိုင်ငံမှာအလုပ်လုပ်ခွင့်ကြောင်းတက်ခွင့်ရတဲ့အတွက်ကြောင့်မလို့ဝမ်းသာပေမဲ့ကိုမိသားစုနဲ့ခွဲရတော့မယ်ကိုချစ်သူကိုထားခဲ့ရတော့မယ်အဲ့တော့သူနဲ့မတွေ့ရတော့ဘူးဒါမလုပ်ရတော့ဘူးလို့တွေးလိုက်တဲ့အခါမှာစိတ်မကောင်းဖြစ်မိတယ်လို့ပြောတဲ့အခါကျရင်ဒီ grammar pattern ကိုသုံးရတယ်เนาะဥပမာဆိုပါဆိုမင်းလန်းရက်ခိုင်မုတ်တီရဂျာဂျူမမောဂူကောကတာအာရှိစမနီဒါเนาะယောဇာချင်းဂူရဂျာဂျူမပိုလ်ကောကတာအာရှိစမနီဒါเนาะအမရန်ဂျာဂျူအာအမကဟဲဇနုန်ဘာဘူးမမောဂူကောကတာအာရှိစမနီဒါအဲ့လိုမျိုးတွေပြောလို့ရတယ်ရှေးလျှောက်မှာကိုဟာကိုရဲ့လုံနေကြဒီဟိုတင်လှုပ်ရှားမှုတွေကိုမလုံနိုင်တော့ဘူးလို့တွေးမိတဲ့အခါမှာနည်းနည်းလေးစိတ်မကောင်းဖြစ်မိတယ်လို့ပြောတဲ့အခါကျရင်ရူဂျာဂျူထည့်လိုက်ရတယ်မထည့်လိုက်ရတယ်ရူမိုသိုင်ကောကတာအာရှိစမနီဒါဆိုရယ် grammar pattern သုံးလို့ရပါတယ်နော်အဲ့တော့ထားပါတော့ကိုနှစ်တက်တာဥပမာဆိုရင်ရှူတုံဖျားကြီးကို3နှစ်လောက်ငါမဖူးရတော့ဘူးပဲလို့အဲ့လိုမျိုးတွေးပြီးတော့စိတ်မကောင်းဖြစ်မိတာလို့စသဖြင့်သိတယ်မလားဒီလိုအခြေအနေတွေမှာဒီ grammar ဒီဝါကျပုံစံသုံးလို့ရတယ်ဆွန်ဘူရူ준비했는데ဆွန်ဘူရီ준비시마음에꽌랐대အဲ့တော့ဆွန်ဘူရူ준비했어요ဆွန်ဘူရူ준비하다လက်ဆောင်လေးကိုပြင်ဆင်လာတယ်ဆွန်ဘူရူ준비했는데လက်ဆောင်ကိုပြင်ဆင်လာခဲ့တယ်အဲ့ညမှာအဒီဟဲ့နန်ဒဲအော့နန်ဒဲဆိုတဲ့ grammar ကငါဒါလုတ်ထားတယ်လို့ပဲပြောတာဟိုအိဘဲအတိကြကြီးဒါဗိမဲ့လို့ဘာလို့အဲ့လိုအိဘဲအတိကြကြီးထဲပါသာပြန်စရာမလိုဘူးကိုတစ်ချက်ထဲပြောမဲ့ဝကျနှစ်ကြောင်းကိုဆက်ဆက်ပြီးပြောတဲ့အခါကျရင်ဒီတိုင်းနန်ဒဲဆိုတဲ့ grammar pattern သုံးလို့ရတယ်ဆွန်မူရူ준비했는데ငါလက်ဆောင်လေးပြင်လာတယ်နော်မြန်မာမှာဆိုဘလို့ပြောလဲငါလက်ဆောင်လေးပြင်လာတယ်ဒါပေမဲ့ပုံမမချသေးဘူးဆက်ပြောအောင်မှာဟုတ်တယ်မလားငါလက်ဆောင်လေးပြင်လာတယ်ပုတ်ထီးလောက်တော့ထားလိုက်ပေါ့ပြီးရင်ဆွန်မူရီဆူမီရှိပါအောင်မဲလက်ဆောင်ကဆူမီသဘောကျမလားပေါ့အဲ့ဒီတော့ဒီနေရာမှာမောင်းမဲသုဒ္ဓဆိုတဲ့ဒီအတုံးပေါ့ meaning ကိုလည်းကိုကသိထားဖို့လိုတယ်မောင်းမဲနဲ့မောင်းမဲသုဒ္ဓဆိုတဲ့စကားလုံးရှိတယ်သူ့ရဲ့ရှေ့မှာအီကာလိုက်တယ်ဒီနှစ်ခုမှတ်ထားအောင်မှာပေါ့ဆွန်မူရီမောင်းမဲသုဒ္ဓရောလက်ဆောင်ကိုသဘောကျတယ်မြန်မာလိုပြောတဲ့ခါကျရင်လက်ဆောင်ကိုသဘောကျတယ်လို့သုံးတယ်လက်ဆောင်ကိုသဘောကျတယ်ဆွန်မူရီမောင်းမဲသုဒ္ဓဆိုအတွဲလိုက်ရှိတယ်အဲ့တော့သူအစပေးထားတဲ့စကားလုံးကဖြေဖို့ကတော်တော်လေးကိုတော့တဲလွန်စားတွေပေးထားပါတယ်ဆိုတော့အကြောင်းအရာတစ်ချက်တော့ပြန်ပြီးတော့တွေးကြည့်ကြအောင်အာဒီနေ့ထိနေငါ့ကိုအကူအညီပေးခဲ့တာကျေးဇူးတင်တယ်
ငါအခုနောက်လာဆိုရင်ငါဟောင်ကောင်သွားရတော့မယ်ပေါ့နော်ဟောင်ကောင်ကိုအလုတ်ကိုအင်းနောက်မှာဘာထပ်ဖြစ်ရင်ကောင်းမလဲပြီးတော့အာကိုလိုချင်တဲ့အလုတ်နေရာရတဲ့အတွက်ကြောင့်မလို့ပြောပေမဲ့မင်းနဲ့မတွေ့ရတော့ဘူးဆိုတဲ့အတွက်ကြောင့်မလို့ငါစိတ်မကောင်းဖြစ်မိတယ်လို့သုံးထားတယ်နောက်ပြီးတော့အာငါလက်ဆောင်လေးပြင်လာတယ်တစ်ချက်နာပြီးတော့လက်ဆောင်တစ်ချက်နာဆိုတာကဝကြကိုဟိုပေမဲ့တို့တောကြောက်တို့စင်တွင်တို့နဲ့ဘာသာမပြန်စေချင်လို့ပါငါလက်ဆောင်လေးပြင်လာတယ်နင်သဘောကျရင်ကောင်းမယ်လို့ပြောသွားတာပေါ့เนาะအဲ့တော့နင်သဘောကျရင်ကောင်းမယ်ဆိုတဲ့ဟာကိုဘယ်လိုကွက်လက်ဖြေမလဲနောက်ပြီးတော့ဟောင်ကောင်ကိုဟောင်ကောင်တို့အလုတ်ကိုကွက်လက်တဲ့အဲ့တော့ဘယ်လိုဖြေရင်ကောင်းမလဲယောရဘွန်ကျမလည်းအခုအတူတူဟိုကိုရီးယားလိုတန်းပြီးတော့ဖြေလို့လည်းရတယ်အဲ့လိုမှမဟုတ်ရင်လည်းဒီကွက်လက်မှာကျွန်တော်မြန်မာလိုဒီလိုလေးဖြည့်ကြည့်ချင်တယ်ဆိုလဲရတယ်ယောရဘုံမြန်မာလိုရေးပြင်ကျွန်မကိုရီးယားလိုရေးပြင်မယ်ယောရဘုံကိုရီးယားလိုရေးပြင်ကျွန်မအဲ့ဒါကိုအဆင်ပြေလားဆိုတာကြည့်ပြင်မယ်ဖြည့်ကြည့်အောင်စားရမကြည့်ဘူးจริงจ๊ะကြည့်ပါတယ်โฟกัสမပြတ်ဘူးဟုတ်လို့လားတကယ်ကြီးလားတကယ်ကြီးလားเอ๊ะအဲ့လိုမနောက်ပါနဲ့လန့်သွားတာပဲကွန်ပျူတာနဲ့ကွန်ပျူတာစခရင်ကိုပြထားတာဆိုတော့ဝါးစရာအကြောင်းတော့မရှိဘူးလားလို့လေနော်အားရနာပြီမဲ့ယောရဘုံဖုံးမကောင်းလို့လားမသိအဲ့တော့장미이수루가봐ဖြေပေးထားလဲဆိုတော့나들어갈수있어요래나들어갈수있어요လို့ပြောတယ်အဲ့ဆိုရင်ဖြည့်ကြည့်အောင်ကျွန်တော်နောက်လားဆိုရင်ဟောင်ကောင်တို့အလုတ်ကိုอ๋อน่าสระกะน่ากั่วละกูပြောတာหึมาอ้อมเมทิลดาเนี่ยต้วยมาเลยกากั่วละกะบาผีทาแหละกายาหัมนีดาฮกคงโรอีรกายาหัมนีดาอืมเนเน่ลောက်ยอรบุนผีไปได้ผีတွေကိုจม้าเยซิติไล่ไปเนาะกาเนน่าโอ้တော့ชုပ်นี่တော့ဖြတ်ไล่ออกมาခဏလေးไอ้တော့คุณน่ะอเมนนี่เนี่ยเยไปทาดาတွေကိုจม้าบะมาโลเปลี่ยนเยนอกบะมาโลเปลี่ยนเยไปมั้ยเนาะအဲ့တော့ဂျန်တဲ့သူတွေရရောကြည်သွားပြီဟုတ်ကဲ့ပါဟောင်ကောင်ရိုးတဲ့ဂျန်မီအစူကဘာဖြေထားလဲဆိုတော့ခါရဟမနီတာတဲ့ခါရဟမနီတာဟောင်ကောင်ရိုးခါရဟမနီတာကျွန်တော်နောက်လာဆိုရင်ဟောင်ကောင်ကိုသွားရမယ်မစိုးပါဘူးဒါပေမဲ့မကြိုက်သေးဘူးမကြိုက်သေးဘူးကျမလိုချင်တဲ့ကျမကြိုတွေးထားတဲ့ grammar မပါလာဘူးဆိုတော့ခါရဟမနီတာနောက်တယောက်ကဘာရှိအောင်မလဲနှစ်ကမောင်းမဲအနောက်မှာဒရောဂါစီဆော်ရဟာရက်ဆက်လိုက်တာဒါကြီးကတော့မဖြစ်နိုင်ပါဘူးဒရောဂါစီဆော်ရဝင်သွားနိုင်တယ်ဝင်သွားနိုင်တယ်တဲ့အဲ့တော့ဆိုပါအခုလောလောဆယ်ဖြေထားတဲ့ဒီအဖြေလေးကိုပဲတစ်ချက်လောက်အဆင်ပြေမပြေပြောကြည့်အောင်ကျွန်တော်နောက်လာကြရင်နောက်လာဆိုရင်ဟောင်ကောင်တို့အလုတ်ကိုသွားရမယ်อีรคายาฮัมนีดาเนี่ยกั่วละสระก็อเมเรนจ้าพวกเราอเยจี้ดาก็ไอ้นี่กั่วละเยอาชีก็สะลงอนาคก็สะลงเนี่ยอเมเรนอฉิษะกวินซะมียามมั้ยล่ะแล้วส่วนยิงอะคูโกจังมีเยทาได้ห่าก็คายาฮัมนีดาส่วนยิงคายาฮัมนีดาเนี่ยชื่อมาอีรคายาฮัมนีดาอลุกกูตั้วยามมั้ยอลุกกูอีรคายาฮัมนีดาสุดแล้วอะตองอ่ะยังนี่สินไม่ปีนี่อูติได้มั้ยล่ะยังนี่ไม่ก้าวได้อูบ่กว่าเปล่ามั้ยส่วนยิงหึอีรคายาฮัมนีดาตะเกเรโลฮ่องกงโรပဲရေးထားတယ်ဆိုရင်တော့ဟ ோம் ကုံရိုခါယာဟမ်နီတာโอเคအဆင်ပြေတယ်အဆင်ပြေတယ်ဒါပေမဲ့ तू อ่ะอีรูဆိုတာကထည့်ထားတော့อีรูเนี่ยခါယာဟမ်နီတာเนี่ยချိန်ပြန်တော့တိတ်ခွင်းဆက်မမိတော့ဘူးသိရမလားဟ ோம் ကုံရိုခါယာဟမ်နီတာဆိုခွင်းဆက်မိတယ်ဒါပေမဲ့ဟ ோம் ကုံရိုอีรูရဲ့အနောက်မှာခါယာဟမ်နီတာထည့်တာအဆက်အဆင်မပြေဘူးပေါ့ခွင်းဆက်မမိဘူးနောက်တစ်ခုမောင်းမဲဇီတာသဘောကြတယ်လက်ဆောင်ကိုစူမီသဘောကြတယ်ဆိုတဲ့စာသဘောကျတယ်ကျွန်တော်ကအဖြေမြန်မာလိုတဲလုံစာလေးပေးလိုက်သေးတယ်လေသဘောကျရင်ကောင်းမယ်လို့ကျွန်မပြောတယ်မလားဒါပေမဲ့သဘောကျနိုင်သဘောကျနိုင်တယ်ဆိုရင်ဘယ်လိုရရမလဲသဘောကျနိုင်တယ်ဆိုရင်မောင်းမဲသူစုစော်လို့ရရမယ်နော်မောင်းမဲသူစုစော်ယိုဆိုရင်အဓိပ္ပာယ်ကသဘောကျနိုင်တယ်ဒါပေမဲ့ကျွန်တော်လက်ဆောင်လေးပြင်လာတယ်စူမီဒီလက်ဆောင်ကိုသဘောကျနိုင်တယ်ဟိုရတော့ရတယ်ဒါပေမဲ့ဒါလည်းပြောရမယ်ဆိုရင်တိတ်မကောင်းသေးဘူးအဲ့တော့အခုကျမရေးပြတဲ့ဒုတိယစာလုံးကလည်းတိတ်မကောင်းသေးဘူးပထမစာလုံးကလုံးလုံးကြီးကိုမှားတယ်เนาะဒရောဂိုင်းစီဆိုရဝင်နိုင်တယ်အဲ့တော့မင်းရဲ့စိတ်ထဲကိုဝင်နိုင်တယ်ဆိုတဲ့အတုံးကကြတော့ကိုရီးယားစကားမှာမှားသွားပြီ
မားသွားတဲ့အတွက်ကြောင့်မလို့မင်းရဲ့စိတ်ထဲကိုဝင်နိုင်တယ်ဆိုတော့ပထမအဖြေကလုံးဝမှားတယ်ဒုတိယအဖြေကကျတော့စိတ်ထဲဝင်တာမဟုတ်တော့ဘူးသဘောကျတာဖြစ်သွားတယ်သဘောကျတယ်မအောင်မဲသူတာဆိုတာသဘောကျတယ်မအောင်မဲသရောခါတာကမရှိဘူးမရှိတဲ့အတွက်ကြောင့်မှားတယ်မအောင်မဲသရောခါတာလို့ပြောရင်မှားတယ်မအောင်မဲသူတာလို့ပြောရင်မှန်တယ်ဒါပေမဲ့အနောက်ကချိတ်တဲ့ grammar ကမလှဘူးမအောင်မဲသူစီစာမင်းသဘောကျနိုင်တယ်မင်းသဘောကျနိုင်တယ် grammar မှန်တယ်စာလုံးပေါင်းမှန်တယ်ဒါပေမဲ့မလှဘူးခွင်းဆက်ကသိတယ်မလားအဲ့တော့ခါရဟမိသားလို့ရေးထားရင်လေရှေ့မှာ ir ဆိုတဲ့စာလုံးနဲ့သွားချိတ်ရတာအဆင်မပြေတဲ့အတွက်ကြောင့်မလို့ကျမသားဆိုရင်တော့အမှတ်မပေးချင်ဘူးပေါ့နော်တပုတ်ကိုအဖန်မှတ်လဲအခုတကွက်လက်တစ်ခု၅မှတ်ပေးမယ်ပြောထားတယ်တကွက်လက်တစ်ခု၅မှတ်ဆိုရင်အခုဖြည့်သွားတဲ့ပုံစံအတိုင်းဆိုရင်ခါရဟမိသားကိုဖြည့်ထားတယ် ir ခါရဟမိသားကျမဆိုရင်တော့ဖြည့်ကတမှတ်ပဲပေးမယ်အဖြေလုံးဝမကြိုက်ရတဲ့အတွက်ကြောင့်မလို့တတ်မှတ်ပဲပြီးမယ်ပေါ့နော်ခါရဟမိသားဆိုတိတ်သဘောမကြောက်မအောင်မဲသရောကစီဆော်ရော0မပေးနိုင်ဘူးဘာလို့လဲမအောင်မဲသရောကသာဆိုတဲ့အတုံးမရှိတဲ့အတွက်ကြောင့်မလို့မှားတဲ့အတွက်ကြောင့်0နော်တကယ်လို့မအောင်မဲသူစုအစ်ဆော်ရောသဘောကျနိုင်တယ်ဆိုတဲ့စကားကဝကြအရင်ကြီးသဘာဝမကြပါပဲမဟိုဖြည့်တွေးပြီးလို့ရတယ်အဲ့တော့မအောင်မဲသူစုဆော်ရောဆိုရင်မအောင်မဲသူသာဆိုတာပါတဲ့အတွက်ကြောင့်နှစ်မှတ်တော့ပြီးလို့ရတယ်ဒါကျမသာဆိုရင်ပေါ့အဲ့တော့နှစ်မှတ်ဒုတိယဝကြကိုသူရုစီဆော်ရနဲ့ဖြည်တိုင်းနှစ်မှတ်ပေးမယ်အပေါ်ကဆိုရင်တစ်မှတ်ပေးရမယ်အလယ်ကသရောကဆွီဆော်ရဆို0ရမယ်ပေါ့နော်အဲ့တော့နောက်တစ်ယောက်ဖြည်ထားတစ်ချက်လောက်ကြည့်ကြည့်အောင်ခါကဟာရိုကိုဣရဟာရိုကိုခါရသမ်နီတာတဲ့ဣရဟန္ဒရာကိုခါရဟမ်နီတာတဲ့ဟာရိုကိုခါရဟမ်နီတာတဲ့ဣရဟာရိုကိုခါရဟမ်နီတာอีรฮากาดาเนโอดาเนซะဒီနေရာမှာလဲအဓိကအဲ့ဒါပဲအမှတ်ကရောကိုနဲ့တုံးထားရင်အမှတ်လျှော့ခံရမယ်ရောနဲ့တုံးမယ်ဆိုရင်ရောနဲ့ဖြည့်တဲ့သူမရှိဘူးလားဟင်อีรฮาโรခါရဟမ်နီတာဆိုရင်ပိုမကောင်းလားဟင်ထောင်းသားရီမြောဟွန်ကွန်ဂူရိုอีรฮาโรခါရဟမ်နီတာအဲ့တော့ဟာရောကိုခါရဟမ်နီတာလို့ဖြည့်တဲ့သူတွေများတယ်ပေါ့နော်ဒါပေမဲ့သွားရဲလာရဲသွားလာရဲခါတာအိုတာခါဒါနီတာဒီစကလုံးသုံးလုံးရဲ့အရှိမကျမတို့ကရောကိုကိုမသုံးမနဲ့ရောကိုသုံးတယ်ဆိုတာ grammar အတွဲလိုက်ရှိပြီးသားဟုတ်တယ်ဟုတ်အဲ့တော့အဲ့တော့ရောကိုကိုရောလို့ပြင်လိုက်ရင်အမှတ်ပြရမယ်ရောကိုနဲ့ရေးမယ်ဆိုရင်တော့နှစ်မှတ်လောက်ပဲပေးချင်တယ်ဟင်ဆီယမကစင်းနေတာပေါ့အဲ့တော့သဘောကျလိမ့်မယ်လို့ထင်တယ်မောင်မဲဇရူကောကစနီတာမောင်မဲ들었으면 좋겠습니다 တဲ့အဲ့တော့ရောတော့ဝဖြည့်ပေးထားတဲ့ဟာတွေတခုချင်းကိုကျွန်မအောက်ကနေ comment နဲ့ like ပြီးတော့ဖြည့်ပေးမယ်တောင်းနေကြရယ်เนาะအဲ့ဟိုမှန်တယ်မှားတယ်ပဲအရင်ပြောပြလိုက်မယ်အခု이르하러가야합니다ဆိုရင်ဒါက okay ဝါပြီเนาะအမှတ်က၅မှတ်လုံးလုံးပေးလိုက်မယ်ပေါ့နောက်ပြီးတော့မောင်မဲ들고갔습니다မင်းတိုက်လိမ့်မယ်လို့ထင်ပါတယ်ဒါလည်းမစိုးပါဘူးပေးလို့တော့ရတယ်เนาะပေးလို့တော့ရတယ်မောင်မဲ들고갔습니다အဲ့တော့မောင်မဲ들었으면 좋겠습니다 ကတော့အကောင်းဆုံးဖြေလို့ထင်တယ်เนาะဘာလို့လဲဆိုတော့သူများကိုလက်ဆောင်ပေးတဲ့ခါကျရင်ပုံသေးကားချက်အရာအမြဲတမ်းအစဉ်လာရပြောနေကြစကားပုံစံတွေရှိတယ်ဟုတ်တယ်မလားအဲကျမတို့ဒီအချိန်နေမှာဆိုရင်ဒီလိုပဲပြောတယ်ဆိုတော့သူရဲ့ဒီဘာလဲပုံသေးကားချက်ဖြစ်နေတဲ့ဒီဖန်တရားတည်နေတဲ့စကားပုံစံတွေရှိတယ်အဲ့လိုစကားပုံစံကိုဖြေပေးတယ်ဆိုရင်အမှတ်ပြရမှာပေါ့နော်မောင်မဲ들었으면 좋겠습니다သူများကိုလက်ဆောင်ပေးတဲ့ခါကျအမြဲတမ်းဘလို့ပြောလဲဆိုတော့ငါဒါလေးဝယ်လာတယ်ဘာရဲတော့မဟုတ်ပါဘူးတန်မှုတော့မရှိပါဘူးအာဟိုဘလို့ခေါ်မလဲအာဘာမှတော့မဟုတ်ဘူးအမြဲတမ်းအဲ့လိုပြောတယ်နင်ကြရင်ကောင်းမယ်ဆိုတဲ့စကားလေးကပုံသေးကားချက်အားဖြင့်အမြဲတမ်းပြောတဲ့စကားပုံစံဖြစ်ပါတယ်ဒါကြောင့်မလို့မောင်မဲ들었으면 좋겠습니다လို့ဖြေရင်ငါမှတ်ပြအဲ့လိုမှမဟုတ်ဘဲနဲ့မောင်မဲသူကောကစနီတာမောင်မဲသူကောကစနီတာဆိုရင်မောင်မဲသူကောကစနီတာလို့ပြောရင်လေးမှတ်ပေးမယ်ကျမသားဆိုရင်ဒါပေမဲ့မောင်မဲသူဆိုပြီးတော့ grammar မှားသွားတဲ့အတွက်ကြောင့်မလို့နှစ်မှတ်ပဲရတော့မယ်ဟမ်ဘာလဲရအတက်နဲ့ဆုံးတဲ့ grammar ကအာပြန်ရေးပေးမယ်ရအတက်နဲ့ဆုံးတဲ့ grammar ကဟိုရအတက်နဲ့ဆုံးတဲ့ grammar ကအမဟုတ်ပါဘူးမှားနေတာrather နဲ့ဆုံးတဲ့ကရိယာက grammar နဲ့တွဲတဲ့ခါကျရင်အမြဲတမ်းဘယ်ဘက်ခြံနဲ့တွဲလဲယောရဘွန်တရဘတ်ခြံနဲ့တွဲလားဘီဘတ်ခြံနဲ့တွဲလားတနည်းအားဖြင့်အသက်ပါတဲ့ဘတ်ခြံနဲ့တွဲလားအသက်မပါတဲ့ဘတ်ခြံနဲ့တွဲလားဒါကိုခွဲခြားဖို့လိုတယ်အဲ့တော့ဇင်မင်းကအခု duru ko kasuni da လို့ပြောထားရင်ဒီစကားလုံးက meaning ကတော့မှန်တယ်မအောင်မဲ duru da ဆိုတဲ့ဒီစာရေးသူကတောင်းဆိုထားတဲ့ meaning ပါလာတယ်
မောင်မဲသူတာအဲ့ဒီအတွက်နှစ်မှတ်ရမယ်ဒါပေမဲ့သူနဲ့တွဲချိတ်တဲ့ grammar မှားသွားတယ်မောင်မဲသူလို့ရေးထားတဲ့အတွက်ကြောင့်မလို့မှားသွားတဲ့အတွက်ကြောင့် grammar ဘက်ခြံမှာမှတ်မရတော့ဘူးပေါ့နော်အဲ့ဒီတော့မောင်မဲသူကောကစင်နေတာလို့ပြောရင်လေးမှတ်လောက်ရမှာပေါ့နော်ပုံသေးကားချက်အများအားဟိုဖန်တရားတည်နေတဲ့ကိုရီးယားယဉ်ကျေးမှုအရာဒါပဲပြောတယ်ဆိုတဲ့ဟာမျိုးကိုကထည့်ပေးနိုင်ရင်နော်အမှတ်ပြရမှာပေါ့အဲ့ဒီတော့မောင်မဲသူတို့စဉ်းစားချက်စဉ်းနေတာလို့ပြောရင်ငါမှတ်မောင်မဲသူကောကစဉ်းနေတာဆိုရင်လေးမှတ်မောင်မဲသူဆိုရင်တော့နှစ်မှတ်ပဲရမှာပေါ့ဒါကျမပေးတာနော်ဆရာမအင်းနဲ့ကျမနဲ့တော့အတွေ့တူမှာတော့မဟုတ်ဘူးပေါ့ထားပါတော့နော်ဆိုတော့သူကောကစဉ်းနေတာခ ਾਇ ယာဟနန်ဒေခ ਾਇ ယာဟနန်ဒေဣရခ ਾਇ ယာဟနန်ဒေอีรูขายาฮันนเดเลยไอ้ไตแมอ่ําเนเน่ช่อหยามเลยบาเพลุเลยสรอกอีรูโลไปท่าได้แต่เจ้าขาตาก็นอกมาตู้เยโหลุกออกมาเลยอพอไตปုံหดท้าบีဖြစ်တဲ့အတွက်ဆိုတော့အောက်ကပစိုးကแท้ကိုแท้ไปရတော့မယ်တည်တယ်မလားอีรูไปท่าတယ်อีรูขาตาကိုตู้တောင်းท่าတာบาเพลุน้องเยโกเยนอกมากริยาကိုမแท้เบเนยอรมว่าโหตะชานอกตะคู่ကိုแท้เลยပေါ့တည်တယ်မလားစကားဆက်ပုံစံမျိုးဖြစ်အောင်လုပ်တယ်လဲပေါ့အဲ့လိုမျိုးတော့လူတည်တယ်နော်ခါရဟမနီတာနောက်ပြီးတော့ဆုံးစိမ့်နေဆုံးစိမ့်နေဆိုတော့ကားစီစရောကျွန်မလန့်သွားတာပဲဆရာမဝင်လို့ရလားဆိုတော့ကျွန်မဘယ်တဲ့ဝင်ရမှာလဲလို့ဆုံးစိမ့်နေဆိုတော့ကားစီစဇရောကတာတုံးလို့မရဘူးမောင်မဲသူတာဆိုတာကအတွဲသူ့ဟာနဲ့သူ့အတွဲရှိပြီးသားအဲ့ဒါကိုမောင်မဲဇရောကတာလို့တုံးလို့မရဘူးနော်မောင်မဲဇရောကတာလို့တုံးလို့မရဘူးအီရူဟာရောခါရဟမနီတာဆိုโอเคသူရူကောကစင်နေတာသူရစင်နေသူရူ들어올까요? 들어올까요? 소잉 마음에 들의 나오마 까요 배 태야마 어와 보내래 어와 보내래 저장 뭐로 코나로 왜 그라마 아마 피래 저장 나만 배야 마보 너 마음에 들까요? 마음에 들까요? 소잉 뭐 삐성내 피 피래 저장 똥맛도 림맛도 야나이네 다음에 어 소래 그라마 아마 이야바네 저장 뭐로 에이마 아마리 여우마보 너 가려 하는데 가려 하는데 이르 가려 하는데 이르 가려 하는데가 딱 비로 못 라이 팟다 바로 래 서로 고가 디마 투 뵤라 래 nga 알로 야 도아래 루 뵤라 알로 야 도아래 소인 알로 럭포 핏 라래 알로 럭포 도아야 메 디 사가 나 쿠가 라이 팟 송 메 디라 호 nga 알로 럭포 유예 타래 소래 사가 가 nga 알로 럭포 유예 타래 소래 사가 가 파타마 꽌 라마 떼이 못 라이 팟 부 디라 아디가 가 두디야 워 사가 도아 라 야 따디야 워 자 야 고가 ဖန်အကြောင်းဖန်လာတယ်ဆိုတော့ grammar မျိုးသုံးပြရမှာကိုရည်ရွယ်ထားတယ်ဆိုတော့ grammar မျိုးသုံးရမှာမဟုတ်ဘူးသိလားမသိဒါစကားအသွားအလာကြောင့်လို့ပေါ့ဤသူဟန္တရာကိုခါရဟမနိတာအလုံးလုံးနေရလို့ကိုပြေဖြိုးဝင်းရည်ထားတဲ့အလုံးလုံးနေရလို့ဆိုတာကကြတော့အနာဂတ်မှာသုံးတာမဟုတ်ဘူးကိုရဲ့အတိတ်ကိုသုံးတာအဥပမာဆိုရင်ငါမနဲ့ကိုအာအဝတ်လျှော်နေရလို့ယုံနောက်ကြတယ်ဘယ်သွားနေရလို့အခလေးနှုတ်တိုက်နေရလို့ယုံနောက်ကြတယ်အဲ့လိုမျိုးပြောတဲ့ခါကျရင်ဒီဟာကိုလုံနေရလို့ဆိုတဲ့အဓိပ္ပာယ်ဖြစ်တဲ့အတွက်ကြောင့်မလို့လုံနေတယ်ဆိုတဲ့အဓိပ္ပာယ်လုတ်ခဲတယ်ဆိုတဲ့အဓိပ္ပာယ်နဲ့သုံးရတာအနာဂတ်မှာသုံးတာမဟုတ်ဘူးနူရာကိုဆိုတဲ့ grammar မှားတယ်နော်နောက်ပြီးတော့စနေဦးကပါလဲဟာရောကိုခါရောက်တယ်မြည်တာမဟုတ်အီရာရောကိုခါရောက်တယ်မြည်တာဆိုတော့အီရူဟာရောခါရောက်တယ်မြည်တာလို့ရေးရင်ပိုကောင်းတာပေါ့အီရူဟာရောခါရောက်တယ်မြည်တာရမယ်နော်အဲ့တော့အားလုံးပြီးပြီထင်ပါတယ်เนาะနောက်ဆုံးမှာယိုထည့်ရမလားစုနီတာထည့်ရမလားကကြတော့အဲ့ဒါကဟုတ်တယ်အဲ့ဒါကကျွန်မမှားတာငါးချောင်းမြောက်မှာနောက်ဆုံးမှာကျွန်မယိုပုံစံနဲ့ရေးထားတာကျွန်မအချင်းပါနေလို့တကယ်တကယ်ကြတော့ရောတော့မသတိထားမှာနောက်တစ်ခုကကိုစင်းမင်းကျေးစုနောက်တစ်ခုကဘာလဲဆိုတော့စာကွက်လက်ဖြည့်တဲ့ခါကျရင်အဲ့ဒီကွက်လက်ရဲ့အရှိတွေအနောက်တွေမှာဘာပုံစံနဲ့သူပြောထားလဲဆိုတဲ့စုနီတာပုံစံလားယိုပုံစံလားဆိုတာကိုအမြဲကြည့်ရတယ်အဲ့ဒါနဲ့တူအောင်လိုက်ဝတ်ပေးရတယ်တိရမလားဒါကျွန်မသတိလွတ်သွားတာပေါ့အဲ့တော့ဟိုဆီယာမမှားတော့ sorry ပေါ့ဟုတ်တယ်မလားကျွန်မကမေ့သွားလို့ယူနဲ့ရေးထားတာရောတော့ယူနဲ့မရေးရဘူးမအောင်မဲ့ဆိုတော့စွမြန်းချုခက်စနီတာနဲ့ရေးပေးရမယ်နော်ချုခက်စနီတာဘာလို့လဲသူကွက်လက်ရဲ့အရှိတွေအရှိတွေအရှိတွေမှာဒါနဲ့ရေးထားတယ်ကျွန်မကျမတခါလဲသွားယူလို့မရဘူးတိရမလားအဲ့တော့စွနီတာနဲ့ရေးပေးရမယ်အမြဲတမ်းကွက်လက်ဖြည့်တဲ့မိကွန်းနေဆိုရင်ကိုစဉ်းစားရမှာကကိုဖြည့်လိုက်တဲ့ကွက်လက်ဒီအနောက်မှာဝကြရှင်အနောက်ဝကြနဲ့ရောအချိန်ဆက်ညီသလားအရှိမှာဝကြရှင်အရှိဝကြနဲ့ကောအရှိကစကလုံးနဲ့ကောဂွင်းဆက်မိသလားပြီးတော့သူရေးထားတဲ့ဝကြအဆုံးသက်ပုံစံနေနဲ့ကိုရေးထားတဲ့ဝကြအဆုံးသက်ပုံစံတူသလားအဲ့ဒါတွေထည့်ပေးရမယ်ပြီးတော့ခုနကလို့ပေါ့ဗာလဲဟို
လောက်ကအချင်းနေဖန်လာလာလားငါရဲ့ရည်ရွယ်ချက်စိတ်ကူးစိတ်တမ်းကိုပြောနေတာလားဆိုတော့ပေါ့မူတည်ပြီးတော့လေကိုက grammar ကိုစဉ်းစားပေးရမှာပေါ့အခုအချိန်မှာဒီပုံစံမှာဆိုရင် तू ပေးထားတဲ့ तू ပေးထားတဲ့တဲလွန်စာဒီ iru ဆိုတဲ့ကွက်လိုက်အရှိရ iru ဆိုတဲ့စကားလုံးကတဲလွန်စာဖြစ်ပါတယ် iru လို့ तू ပေးထားတာကဟာတာကိုနောက်ကလိုက်စေချင်တာသိတယ်မလား ire လို့သုံးထားတာမဟုတ်လေ iru လို့သုံးထားတဲ့အတွက်ကြောင့်ဟာတာနဲ့စတဲ့ပုံစံမျိုးကိုစဉ်းစားပေးရမယ်။မအောင်မဲကတော့ပိုလွဲပါတယ်။မအောင်မဲဆိုရင်သူးတာဆိုတာအတွဲလိုက်အများတန်းရှိပြီးသားဆိုတော့အဲ့တော့ရတော့ဘုံဒီနေ့အမလေးတော့ဒီနေ့နှစ်ပုတ်တင်မယ်လို့ရည်ရထားတာပေါ့နော်။တပုတ်ကနိုင်ဝက်လောက်ကြာသွားတယ်။နောက်တပုတ်ကြည့်ကြအောင်။မထူးပါဘူး။နော်။နောက်တပုတ်ကြည့်ကြအောင်။နောက်တပုတ်ကအန်တဲ여러분미안여러분나루보가나루바마띵놓으면အခုနေဒီလောက်စာပိုက်ဆိုရင်ကျမတင်ရင်အများကြီးကြာမှာမို့လို့เนาะအများကြီးကြာမှာမို့လို့ဒီနံပါတ်1ပုတ်ကိုနောက်တစ်ပတ်တော့ကြာကြမှာပဲတင်တော့မယ်လောဆယ်နံပါတ်1ကိုပြန်ပြီးတော့ခုနတော့မြန်မာလိုရေးပေးဖို့မေ့သွားတယ်မြန်မာလိုတွေပြန်ရေးပေးပြီးတော့အတန်းဆင်းလိုက်မယ်เนาะခဏလေးစောင့်ပေးပါနံပါတ်1ရောဘုံဒီနေ့မှတ်စေချင်တဲ့ဟာလေးတွေအရင်ပြန်ရေးပေးမယ်ဗမာလိုအဲ့တော့စာရှင်းတာတော့ပြီးပြီဆိုတော့မအားတဲ့သူတွေဇလန်းတွဲကြည့်လို့ရပြီပေါ့နော်အော်ဒီကကဆရာကမြန်မာလိုရင်းဝက်ကြတကြောင်စီဖြင့်အဲ့တော့စီဆိုတဲ့အဓိပ္ပာယ်ဖြစ်သွားတယ်เนาะခကကသူကလည်းသူဓာတ်ရိုက်ဘာသာပြန်ရင်တော့ဟိုအတီးသီးတို့တီးချားတို့တတ်တတ်စီတို့အဲ့လိုအဓိပ္ပာယ်တွေပေါ့ဒါပေမဲ့ဒီနေရာမှာတော့ကျမတို့ကစီလို့ဘာသာပြန်ရမှာပေါ့เนาะအဲ့တော့ဘာသာပြန်တဲ့အခါကျရင်เนาะသူရဲ့မူရင်းအဓိပ္ပာယ်ကိုလည်းကိုကသိထားရမယ်ဝကျနဲ့စီလျော်တဲ့စကားလုံးကိုလည်းကိုကစဉ်းစားထားရမယ်ဆိုတော့အခုဒီမှာဆိုရင်ဟန်မွန်ဂျန်ဆိုတာဝကြတကြောင်ဆိုရင်ခကကစီနဲ့ဘာသာပြန်ပါတယ်စီဝကြတကြောင်စီဒီနောက်ကဒီဥရောကဖြင့်ပေါ့နော်ဥရောကတော့ဖြင့်ဖြစ်သွားမှာပေါ့ဝကြတကြောင်စီဖြင့်အဲ့တော့ခကကရဲ့အဓိပ္ပာယ်ကအတီးသီးဆိုတဲ့အဓိပ္ပာယ်လည်းရတယ်လို့ဒီနေရာမှာစီလို့ဘာသာပြန်တယ်လို့လည်းမှတ်ထားပေးနော်စလုံးစီဟုတ်တယ်ဟုတ်ပြီးတော့ဒီနေ့အထိမင်းကောင်ကိုကူညီပေးခဲ့တာတွေဆောင်မကြည့်ရှုခဲ့တာတွေအလုံးကျေးဇူးတင်ပါတယ်ဆိုရင်ဗတ်တူးနဲ့ပြောတယ်ဆိုတာလေးမှတ်ထားပေါ့နော်ခူတုံငန်းခူမဝတ်စမနီတာဒါမှမဟုတ်ရင်ခူတုံငန်းခမ်ဆာဟစ်စမနီတာဒါအောင်စကားပြောအတွက်ကြက်ထားပေါ့နော်စကားပြောအတွက်ကြက်ထားမယ်နောက်ပြီးတော့နောက်လာဆိုရင်အီမျောင်းကိုဆိုရင်နဲ့သုံးပါလို့ကျွန်မပြောထားရနော်နောက်အပေါင်းဆိုရင်နဲ့ဘာသာပြန်ပါတယ်နောက်လာဆိုရင်ငါဟောင်ကောင်ကိုကျွန်မရေးစေချင်တာကအလုံးလုံးဖို့သွားရတော့မယ်အလုံးလုံးဖို့သွားရမယ်ပေါ့နော်အလုံးလုံးဖို့သွားရမယ်အလုံးသွားလို့ဖို့ဖြစ်လာခဲ့တယ်ဆိုရတော့ဘယ်လိုရင်းမလဲအလုံးသွားလို့ဖို့ဖြစ်လာခဲ့တယ်ဒါကြောင့်ရေးစစ်ချင်တဲ့ဝကြတွေပေါ့နော်ရေးပေးကြည့်ပါကျွန်မ comment ကနေပြန်ပြီးတော့ချီချီကဟာလာဆိုတာအလုံးရသည်ဆိုတဲ့အထိပ္ပာယ်ဖြစ်ပါတယ်အလုံးရသွားတယ်ငါလုံးရသွားတယ်ဒါကိုယ့်ရဲ့ပြောင်းလဲမှုကိုယ့်ရဲ့အကြောင်းဖန်လာမှုကိုပြောတာနော်ပြီးတော့ရှိချောင်းကဒါတွေမလုပ်ရတော့ဘူးစိတ်မကောင်းလိုက်တာအာမနက်ဖြန်မင်္ဂလာဆောင်တော့မယ်နောက်မင်္ဂလာဆောင်ပြီဆိုရင်နောက်တစ်ပတ်ကစပြီးတော့ငါကာရာအိုကေမသွားရတော့ဘူးစိတ်မကောင်းလိုက်တာအဲ့ဒါမျိုးတွေလည်းရတော့မုံဝကြရေးပြီးကျွန်မစီကို comment ကနေပို့ပေးလို့ရတယ်เนาะကျွန်မတဲလွန်စာမြန်မာလိုအထိပ္ပယ်ပြောပြတယ်လေရတော့ဘုံကိုရီးယားလိုရေးပြီးတော့ကျွန်မကိုပို့ပေးလို့ရတယ်เนาะအဲ့ဒါဆိုရင်ကျွန်မအဖြေတွေပြန်ရေးပေးမှာပေါ့မှားတာလေးတွေပြင်ပေးမှာပေါ့ဟွန်းတကယ်တော့နိုင်ဝက်နဲ့စာနှစ်ပုတ်တင်မှုကတော်တော်အဆင်မပြေတာပါကျွန်မအတွက်ကတော့အဲ့တော့ရှေ့ရှောက်မလို့ရတော့ဘူးဆိုပြီးတော့ရှေ့ရှောက်မလို့ရတော့ဘူးဆိုပြီးစိတ်မကောင်းဖြစ်တာเนาะစိတ်မကောင်းဖြစ်တဲ့အချိန်မှာတုံးတာနောက်ပြီးတော့စာရက်အရန်သေးနေလားရတော့ဘုံမြင်ရောမြင်ရလားနှုတ်ဆက်စကားဆိုတာကလေအဲ့ဒီနိုင်ငံရင်ကျေးမှုဖော်ပြတဲ့စကားတွေဖြစ်ပါတယ်အဲ့တော့နှုတ်ဆက်စကားတစ်ခုနဲ့တစ်ခုကတယောက်နဲ့တယောက်အော်မဟုတ်ပါဘူးတနိုင်ငံနဲ့တနိုင်ငံဒီအချိန်တွေမှာဒီလိုပြောတယ်ဆိုတာအများအားသတ်မှတ်ထားပြီးသားပုံသေးကားချက်ဖြစ်ပါတယ်အဲ့လိုစကားမျိုးတွေကိုကျမတို့တွေကဟို
အလွတ်ချက်ထားပြီးတော့အဲ့အတိုင်းပြန်သုံးပေးတာအဆင်ပြေတယ်အခုလိုမျိုးလက်ဆောင်ပေးတဲ့အခါမှာနောက်ထမင်းကျွေးတဲ့အခါဆိုလည်းပြောတယ်လေငါချက်ထားတာဘာမှတော့မရှိဘူးဒါပေမဲ့မြင်းရေရှက်ရေစားပါဆိုပြီးပြောတယ်မလားအဲ့ဒီစကားတွေဆိုရင်လည်းဒါသူတို့ယဉ်ကျေးမှုရအများအားသုံးတဲ့စကားတွေပေါ့နော်ဒါမှဆိုရင်မင်းသဘောကျရင်ကောင်းမယ်ငါလက်ဆောင်လေးဝယ်လာတယ်မင်းသဘောကျရင်ကောင်းမယ်နော်မင်းသဘောကျရင်ကောင်းမယ်ဒါအများအားသူတို့ယဉ်ကျေးမှုရလူတိုင်းဒီလိုပဲပြောတာကိုကလည်းအဲ့လိုလေးပဲဖြည့်ပေးရင်အမှတ်ပြည့်ရမယ်အဲ့လိုမဟုတ်ဘဲနဲ့ကိုယ့်မြန်မာဆန်ဆန်လေးသွားဖြည့်ရင်တော့မြန်မာဆန်ဆန်အမှတ်ကလေးရမှာပေါ့ဟုတ်တယ်မလားအဲ့တော့ဒီနေ့ကတော့ဒီလောက်ပါပဲမှတ်စရာကအော်ရှိသေးတယ်မောင်းမဲဇူးသာအတွဲလိုက်ကြရမယ်အဲ့ဒီရဲ့အရှိမအီဂါလိုက်တယ်ဆိုတာလည်းမှတ်ရမယ်နော်อีกาไล่တယ်ဆိုတာလေးလည်းမှတ်ရမယ်อีเนี่ยกาเนี่ยไล่တယ်ဆိုတာမှတ်ရမယ်နောက်ပြီးတော့ဟက်နန်းတယ်ဟက်နန်းတယ်အဓိပ္ပာယ်ကအဓိပ္ပာယ်ကကျမတို့ဒီလိုပဲဘာသာပြန်စေခြင်းလဲငါဒါလေးလောက်ထားတယ်တယ်ပဲဟိုပေမဲ့တွေတောချောက်တွေစင်တွင်နေမဟုတ်ကျမကတော့မဟုတ်ဘူးအဲ့တော့ငါလက်ဆောင်လေးဝယ်လာတယ်ပုတ်ထီးပြီးတော့နင်လက်ဆောင်သဘောကျရင်ကောင်းမယ်ဝကြနှစ်ကြောင်းတစ်ဆက်แท้ပြောတာကွာတစ်ဆက်แท้ပြောတာဒါပေမဲ့နှစ်ကြောင်းလို့ဝကြနှစ်ကြောင်းလို့ပြောရလောက်အောင်လဲ तू อ่ะမချနိုင်ဘူးအရန်ဆက်ဆက်မှုရှိတယ်ဆိုတော့တယ်တို့တာတို့နဲ့ဘာသာပြန်ပြီးတော့ပုတ်ထီးလေးချတဲ့ပုံစံမျိုးနဲ့မှတ်ထားရင်တော့ပိုးအဆင်ပြေမယ်လို့ထင်ပါတယ်ဘာသာပြန်တဲ့ခါကျရင်ပေါ့နော်အဲ့တော့ဒီနေ့တော့ဒီလောက်ပါပဲနောက်တစ်ပတ်တောက်ကြနေကြမှာနံပါတ်52ကိုတင်ပေးမယ်နော်ဒီနေ့တော့ဒီလောက်ပါပဲယောရဘုံစဉ်းစားရတဲ့စကလုံးတွေကိုအဖြေတွေကိုအကုန်လုံး comment ကနေဖြေပေးပါကျွန်တော်မြန်မာလိုရေးထားတာတွေခုနကကျွန်မပြောတဲ့ပါလဲအာမနက်ဖြန်ဆုံးကငါမင်္ဂလာဆောင်ပြီနောက်တစ်ပတ်ဆိုငါနိုတယ်ပန်းမသွားရတော့ဘူးကာရိုကီမသွားရတော့ဘူးစိတ်မကောင်းလိုက်တာဆိုတာမျိုးတွေလည်းရေးကြည့်ပါကျွန်မဖတ်ပေးမယ်နော်အားလုံးပဲကျေးဇူးတင်ပါတယ်နောက်တစ်ပတ်တောက်ကြနေမြန်မာဆန်တော်ချိန်8နာရီတိုင်းပြန်တွေ့ကြမယ်နော်အညောင်းဟီ잘잘자요ဆောတော့ဆောတည်တယ်တတ်တာ